Abhanagatama Yavurai Somasaka. Don't look at to them. Yes, of Yaha. Tarawari, juicy bangu. Lularo mure. Mahagaruna, chikambiro. Go by Yanet, dishide. A jaunju, a gonsu, quetchabi. The Yadama, Yago. พอจะส่งมาล่ะพี่พระองค์กู้ไปยุ่งจริงจังเลยพระบัดดังเวทุรสินีนี่เนี่ยยศพยาทางก็ส่งมายาวอย่างที่กับพี่พระองค์กู้ไปเลยสุราส่งมาอย่างเช่นกู้ไปแล้วอาจารย์จะก้องสู้ดีสินานเลยพี่ลดินานเองลดินาข้าชาติสิบี ลดินาเรื่องชาวโมลดินาเรื่องลูกชาวโมสุเรที่เช่นนั้นเชื่อกูดีกับท่าดีสิบีเสียดูขารีชาวบ้านในเดียร์ชาวบ้าบุสุราดีกับอุดิเจ็บไปเลยป่าดาริยาวกูเกิดเรื่องสุเรนี่ยามาพระบัดดาบุยงจิมุวะดีกับมหัศเนอดีเป็นยังกันตาเลยดีกับเช่น โยมจิมูฮะดิบยัญญาญาชิบุด้วยท้าวกุบิวด้วยนิทานนี่เนี่ยตามมาตาจ้าพัชเดอดิบยัญญาฮะดูเรื่อยด้วยนนทมุมพัชนัยเนี่ยเชิญนารวาพัชลุแล้วสาวยากรายก็ดิบยัญญาญาชิบุอุติเจตทามีรสมาอวาระปีรพัชพยาเยสมารีอุจิไล เจ้าเนี่ยจะเส้นยันตั้งถ่วงมือที่กัดท้าวอยู่หัวอาบันเนกัตโต้สระสามยันอาจจะเส้นเนี่ยลิมยันอาศิโยทีนี้ตัญญาเรียบยองห้องในมารมหูเราเอเดนเสบีโรนายุโวเราเมื่อสมัยเนี่ยสมัติยารอบเลยค่ะที่เส้นสัญญาณกูชี้คำบีโร วิบันต้องได้ทับผู้ป่วยงับย่อเรดายโยงงับย่อเรดายเล็กค่ะงับย่อเราเล่าสุรามิวยศพยาสมารีวิชิวเจ้าเนี่ยจูเนี่ยเก้าเนี่ยสูเนี่ยข้าชาปยาบีโรเป็นโลกันโลกเดนเป็นโลกุมโลกเดมูสุราฮะเจ้าจูสิริโอมูสิเรปอมาเชคามิสมาโออาราปีระ อับบันเนกัตโตมาพยาบุรายสมาสการีฮะเอวดามะมัตตาบุเอกาวเนปะที่ต้องดำพิบอลลาบุฮะยศวิยากาดีใจเนมาขี้ติดตาสาริจวนยศวิยามาจีเวเจสีเดพยาบิบีเรนเอามาขี้ทัดเดสุระ แต่เด็ดดาลูอันนี้ท้าวเปลี่ยนเบี้ยวไปสุดโมเรนต้องลาเราไปเบี้ยวสับยายันน้าบีโร่จันนี่ลาดีมาที่กูลาเราค่ะขี้ตัวนี่ได้เนี่ยยศวิยาเอขี้ตัวมุกจีเวเจกับบารุสุดตรวารีเอจูดขี้ชัดทับเนี่ยทุรุดีตาเยาเด็กขามา โอ้แม่แม่สอนสิลูกโอ้ดีดีแม่ตอนไหนมาลานไหนเนี่ยอภูโอ้ฟ้าโอรีนี่แม่ก่อนไทยแม่ตอนสิ่งนี้เรื่องปุ๊กุรีเยสวาบยาวผู้คนยาไล่เดชสุลุสินเนี่ยก่อนยุคชนารียาจะบาสีเตยารมากุนนาเลียลุสินเนี่ยอดีตยานีพิมพ์ชูจะบาสีสุรยุคเจเนเยสวาบยาขี้ทะเลสิ ขี้ดีด้านสารีจ้าชีบีโร่เจ้าอย่าอย่ามาก้อนยูชนารียาบุสุบีพยานเนี่ยดูแลกุฎุกามุปิ้วกุญยาเร่ปกุรีปิ้วไรจ้าเร่ปกุรีฮะทุ่มมีมีรุ่นลูกเด็กกุฎุสวรรค์อันเนี่ยก้อนยูชนารียา
ဒါကြစီအကြီးတွေကဥပမာပေးထားတာဘာလို့ဆိုလို့ရှိရင်လူတိုင်းလူတိုင်းကိုတံမိုးမဖြတ်နိုင်တဲ့ယရဏတို့ကြီးတွေလိုက်ပေးပြီးပေးတဲ့ကဲလို့ကုသိုလ်ကောင်းမှုရရှိတယ်လို့သူတို့ဆိုတယ်။ဒါဆိုဗျာရဲ့ခီးထွက်မှုကိုအကြောင်းပြုပြီးအနည်းဆုံးစိတ်ချနှူးမှုရပြီလက်ဦးချလိုက်ရတဲ့ပုဂ္ဂိုလ်တွေကုသိုလ်တွေဖြစ်သွားတယ်။ စိတ်ထဲမှာဂျင်နူးလိုက်ရုံနဲ့လေကုသိုလ်တွေဖြစ်သွားတယ်အဲ့ဒီဖြစ်သွားတဲ့ကုသိုလ်ဟာသူတို့အတွက်အထောက်အကူတွေအများကြီးရတယ်ဒီအကျိုးကိုမျှော်ကိုးပြီးတော့မြတ်စွာဘုရားခရီးတည်သားစာတွေကြွချီတာရှိဖြစ်တယ်အဲ့ဒါလို့ခရီးထွက်တဲ့အခါမှာနှမျိုးရှိတယ်အလင်းမြန်သွားရတဲ့ခရီးမျိုးရှိတယ်လို့အစဉ်အတိုင်းအေးအေးဆက်သက်သက်သားသားရောက်တဲ့နေရာမှာ တညာတာရန်နာပြီးတော့ခီးသွားတာမျိုးလည်းရှိတယ်အလင်းမြန်ခီးထွက်တာဆိုတာပုဂ္ဂိုလ်တူတူတယောက်ကိုတရားဓမ္မဟောဖို့တွေးရှိပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရှိတဲ့နေရာကိုမြတ်စွာဘုရားမရောက်အရောက်သွားတယ်အဲ့ဒီခီးဟာဝေးလံတဲ့ခီးလည်းဖြစ်ခြင်းဖြစ်တယ်ဝေးလံတဲ့ခီးဖြစ်လို့မြတ်စွာဘုရားဟာတခါတရံကြတော့ စိတ်တကမနာလို့ခေါ်တယ်စိတ်အသွားနဲ့သွားတယ်ကာယကမနာဆိုတဲ့ကိုယ်နဲ့လမ်းလျှောက်သွားတာကနှိကွေးတယ်စိတ်တကမနာလို့ဆိုစိတ်သွားတဲ့နီးနဲ့သွားလို့ရှင်မြန်တယ်စိတ်ဆိုတာမြန်တယ်လीအာယုံပြုတ်လိုက်တာနဲ့ရောက်သွားတာဟုတ်စိတ်ရဲ့သွားလာမှုကအလွန်လည်းမြန်တယ်ပေါ့ဒါကြောင့်မို့တခါတရံကျတော့စိတ်တကမနာလို့ခေါ်တယ်စိတ်သွားတဲ့အတိုင်း တရင်တုန်းနဲ့ကြောင်းနေရာမှာပြောက်ွယ်သွားပြီးတော့မိမိသွားရောက်မဲ့နေရာကိုဘွားကနေရောက်သွားတာမျိုးစိတ်တကမနာလို့ခေါ်တယ်အဲ့ဒီနီးနဲ့လည်းမြတ်စွာဘုရားကြွသွားလေးရှိတယ်ပေါ့ကြွသွားပြီးထိုပုဂ္ဂိုလ်နဲ့တွေ့ပြီးတရားဓမ္မဟောပြောဆုံးမှာခဲ့တယ်เนาะဘလောက်ဖဲဝေဝေမြတ်စွာဘုရားဟာဘောဓနေယံစနန္ဒိတ်တဝါတတသဟတိပိယောစနိ ခဏိတတံဥပက္ခဏောဘောဓိတိတံမဟာမုနိတိအောင်ပြောပြရမယ့်ပုဂ္ဂိုလ်တရားဟောပြီးတော့အကျွတ်တရားရအောင်ချစ်ချွတ်ရမယ့်ပုဂ္ဂိုလ်တွေ့ပြီဆိုလို့ရှင်ယူဆနာတသိမ့်မဲ့ကွာစီကွာလှမ်းပါစေမြတ်စွာဘုရားချစ်ချင်းသွားရောက်ပြီးတော့သူ့အသိဉာဏ်ရအောင်လုပ်ပေးခဲ့တယ် အသိဉာဏ်ပေးတယ်လို့ဆိုတာသိအောင်ပြောပြပြောပြခြင်းဆိုတာမပါဘဲနဲ့အသိဉာဏ်ဆိုတာသူတွေမှာပွင့်ဘူးဒါမို့ဆုံးမစကားဆိုတာသိအရေးကြီးတာဆုံးမစကားရရမှာသူတွေဟာသိတယ်ဆုံးမစကားမရတဲ့ပုဂ္ဂိုလ်တွေဟာစဉ်းစားကြည့်လေခဏိခေတ်မှာဆိုလို့ရှင်ရှေးခေတ်နဲ့ခဏိခေတ်ကိုနည်းနည်းနှိုင်းယှဉ်ကြည့်မြန်မာနိုင်ငံမှာ ရှေးတုန်းကမိဘတွေနဲ့ခနေခေတ်မိဘတွေကြည့်ရှေးတုန်းကမိဘတွေဟာလိုအပ်ချက်တွေတလောက်မများသည့်အတွက်ကြောင့်မိမိတို့ရှာဖွေထားတဲ့တယောက်တူတယောက်ရှာဖွေထားတဲ့ပစ္စည်းဥစ္စာကိုမိသားစုဝိုင်းထိုင်ပြီးတော့စားလို့ရတယ်ပေါ့တူတယောက်ရှာထားလို့ရှင်မိသားစုစားလို့ရတယ်ချန်တဲ့အချိန်မှာ မိမိတို့ရဲ့မိသားစုငယ်ရွယ်တဲ့ပုဂ္ဂိုလ်လေးတွေကိုပုံမြင်လေးတွေပြောလို့အသိဉာဏ်လေးတွေပေးလို့ဒီလိုနေလာခဲ့ကြတာဒီကနေ့ခေတ်တော့လိုအပ်ချက်တွေကများလာလိုအပ်ချက်များရင်များသလောက်အလုပ်လုပ်ကြများသလောက်အလုပ်လုပ်လာတဲ့အခါကျမိဘနဲ့သားသမီးစုံစည်းဖို့ဆိုတာတော့ခက်မိဘကအလုပ်သွားရင်သားသမီးကျူရှင်သွား နိုင်ငံသားတွေပါဆိုရင်ပို့ဆိုးသွားတယ်မြန်မာနိုင်ငံမှာတောင်မှပဲမိဘဟာကလေးနဲ့စုံစည်းဖို့အချိန်ဟာနည်းလာတယ်လို့ပြောနည်းလာသည့်အတွက်ကြောင့်ကိုယ်သားသမီးကိုဆုံးမဖို့တုန်တင်မှုနားပါချဖို့ပြီးပြောပြဖို့ဆိုတာအချိန်မရတော့အလုပ်ကပင်မလာသည့်အတွက်ကြောင့်မပြောနိုင်တော့ဘူးဟောစားတော့ပြီးအိပ်ရတဲ့ထိုးနေဖြင့်ကလုံးဝမဲ့အလုပ်အတွက်ပြင်းစင်ဟောအလုပ်တွေဟာဒါများလာတော့
ทุกข์ကလေးပေါ်မှာအေးစေစေနွေ့နွေ့ထွေးထွေးဆုံးမစကားပြောဖို့ဆိုတာအလုံးကိုအခွင့်အရေးတွေနည်းသွားတယ်အဲ့ဒီအခွင့်အရေးနည်းသွားခြင်းသည်မျိုးဆက်တစ်တည်းဖို့ဆုံးမစကားအားနည်းသွားလို့ယဉ်ကျေးမှုနဲ့တဖြည်းဖြည်းကွာဟပြောလျော်လာခြင်းဖြစ်တယ် ညမှာရင်ကျေးမှုဆိုတာအမေဖေကပြောမပြနိုင်တော့ဘူးပြောမပြနိုင်တဲ့အတွက်ကြောင့်ဒီကလေးဟာလေသူ့ဟာသူကြီးထွားလာရပြီသူ့စိတ်ထဲမှာသူထင်တာကိုပဲပြောဆိုခံယူပြီးတော့ထားအဲ့ဒီတဲ့ပို့ဆိုးတာတော့ကလေးတွေကိုတယ်လီဗီရှင်ရှေ့မှာခြားထားပြီးမိဘကအလုံးလုံးနေခြင်းဟာလည်းပဲ ထိုကလေးကိုဖြည့်စည်းပြစ်နေရရောက်တယ်ပေါ့ဘာလို့လဲဆိုတော့တယ်လီဗီရှင်ထဲမှာပြတဲ့ဟိုအရာတွေဟာတချို့ကိစ္စတွေဟာအတုခိုးလို့ကောင်းတဲ့အရာတွေမဟုတ်ဘူးပေါ့အတုခိုးလို့ကောင်းတဲ့အရာတွေမဟုတ်နိုင်ငံကားတွေဆိုကြည့်ပါလားဒီတိုင်းတိုင်းပြစ်နေတာလေဒီတိုင်းတိုင်းပြစ်နေတဲ့ဟာတွေကိုကလေးရှေ့ဖွင့်ပြထားလို့ရှင်ဒီကလေးဟာပြစ်ချင်ခတ်ချင်တဲ့စိတ်ပေါ်နေမှာပဲတေးချာပဲ အဲ့တော့ကလေးတွေရဲ့နောင်ရေးဆိုတာအမှန်မှဆိုရင်ကြောင်နဲ့အနေထားမျိုးရောက်လာမိဘတွေရဲ့ရင်အုံးမကွာဆုံးမသွန်သင်မှုဆိုတာတွေကနေပါနေပါပြီးတော့လာသေးအတွက်ကြောင့်ကိုယ်လဲငငယ်ကဒီလိုကြီးလာတာဆိုပြီးကိုသားသမီးကြတော့လည်းမဆုံးမတတ်တော့မဆုံးမတတ်တော့အဲ့လိုမဆုံးမတတ်မှုကနေစပြီးကလေးကလည်းသူငငယ်ချင်းပေါင်းသင်းနေနဲ့ သူကြိုက်တာလုပ်တယ်ဆိုတဲ့အခါကျတော့မိသားစုဝေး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 ပြီးတော့လာတယ်ပေါ့နောက်တိုင်းကရုပ်ရှင်ကားတွေမကြည့်လိုက်နဲ့ကြည့်လိုက်ရင်တနတ်နဲ့ပြစ်နေတာတွေပဲများတယ်နော်ဒါကြောင့်မို့တခါတော့ကတယ်လီဖုန်းထဲမှာခိန်ကစားရတဲ့မြည်လုံးတဲ့သူကအမေကြီးပုံတယ်လီဖုန်းထဲမှာဆွဲပြီးတော့ အဲ့ဒီအမေကြီးကောင်းကိုဒုံးမြန်နဲ့ပြစ်ဒုံးမြန်နဲ့ပြစ်ကစားတာစဉ်းစားတာကြည့်တယ်နော်စဉ်းစားတာကြည့်ဟဲ့မလုပ်ကောင်းဘူးလို့ဆိုတာသူကတော့ဆော့စရာအနေနဲ့လုပ်တာပါလေအမေကြီးပုံကိုခိန်းထဲတဲ့ထဲမှာထည့်ပြီးတော့အဲ့ဒါဓာတ်ပုံရိုက်ပြီးထည့်ပြီးအဲ့ဒါကိုဒုံးမြန်နဲ့ခေါင်းပြစ်တာခြေမွသွားတော့လက်ခုပ်တီးပြောတယ် အဲ့ဒီလိုအနေထားမျိုးတွေရောက်လာတာစိတ်ကူးထဲမှာစိတ်ထဲမှာမကောင်းတဲ့အတွေးတွေမကောင်းတဲ့အတက်တွေမကောင်းတဲ့အမြင်မြင်ဆရာကြားဆရာဆိုတာအမှန်တမ်းမထိရောက်တယ်မြတ်စွာဘုရားဟာတပိတာဝကတွေကိုဒီဆုံးမဩဝါဒပေးတယ်ဆိုတဲ့နေရာမှာစဉ်းစားကြည့်ဗဇက်ကရင်ဆုံးမတာမဟုတ်ဘူးစန္နမူနာပြတာတွေလည်းအများကြီးပဲ စန္နမူနာပြတယ်မြတ်စွာဘုရားအဲ့ဒါကိုဒိဋ္ဌာနုကတိလို့ခေါ်တယ်နောက်လူနောက်သားတပည့်တွေသူ့ရဲ့အတုစန္နမူနာယူပါစေဆိုပြီးတော့မြတ်စွာဘုရားတော့ရအကြောင်းမှာနေပြတယ်သွားရလာတာအစားပြီးတော့စန္နမူနာဖြစ်အောင်တပည့်ပိဋကတ်တွေအတွက်မြတ်စွာဘုရားကိုယ်တိုင်ကိုယ်က သူတော့ရအကြောင်းမှနေတာဟာလောက်ဆရာရှိလို့နေတာမဟုတ်ဘူးတရားအထုတ်ဖို့နေတာမဟုတ်ဘူးသို့တော့နောက်လို့နောက်သားတွေအတွက်စံပြဖြစ်စီခြင်းလို့မြတ်စွာဘုရားတော့အကြောင်းနေတာအဲ့ဒီလိုနေထိုင်ရင်းဖြစ်ဣဖျားတော်ဒီလိုနေသေးတာပဲဆိုပြီးတော့ဉာဏ်နဲ့ပုဂ္ဂိုလ်တွေဟာအတုလိုက်ပြီးတော့လာတာအဲ့ဒါကိုဒိဋ္ဌာနုကတိလို့ခေါ်တယ်ဒိဋ္ဌမြင်နဲ့ကြားတဲ့အပေါ်မှာအနုကတိ အတူယူလိုက်နာပြုတ်လို့ချင်းတို့လေးပဲရှိတယ်အဲ့ဒါတိတ်အရေးကြီးတယ်အမေဖေကသာသမီတွေကိုဒိဋ္ဌာနုကတိရအောင်လုပ်ပြရမယ်မလုပ်ဘူးဆိုလို့ရှင်နော်ကောင်းတဲ့စန္ဒမူနာတွေကိုမပြနိုင်ဘူးဆိုရင်ဒီသာသမီဟာအတုခိုးစရာမရှိတော့သူမျက်စိအောင်သူ့အပေါင်းအသင်းမှာတွေ့တဲ့ဟာကိုသူအတုခိုးတော့မှာပဲ အဲ့ဒီအတုခိုးရင်မဟုတ်တာတွေအတုခိုးမိရင်တော့ကိုချိုးနေသွား
generation to set no music ตะเสร็จตะเสร็จตะเสร็จเป็ดซี้ตัวน่ะแล้วซ้อมมาอารมณ์เป็ดซี้ตัวได้อนิจจังမျိုးတစ်ခုရောက်သွားတယ်ဒါကြောင့်ဒါတွေကလွန်တတိထားတချို့နိုင်ငံတွေမှာเนาะဘယ်အချိန်မှမပြရဘူးဆိုတော့ရုပ်ရှင်ကန့်တတ်ထားဘယ်အချိန်မှကလေးတွေအိပ်ပြီဆိုမှဖွင့်ရတဲ့ရုပ်ရှင်မျိုးဒါကတော့ကလေးတွေမကြည့်ရင်လူကြီးလည်းမကြည့်နိုင်ပါဘူး အဲ့တော့လူငယ်လူရွယ်တွေမကြည့်ရဆိုတဲ့ဟာမျိုးတွေဘယ်အချိန်မှဒီရုပ်ရှင်မျိုးမလာဘူးဆိုတာ။ဘယ်နိုင်ငံသားတွေမှာကြတော့ပို့ဆိုးတယ်စီးမရှိကမ်းမရှိ။တခါတော့ကဂျာမနီကိုဗီဒမာတန်တန်းပို့ချရင်သွားတာ။ညအတော်နဲ့အိမ်မပြောတော့ အခမ်းအနားမှာရှိတဲ့တယ်လီဗီရှင်းကိုဖွင့်ကြည့်လိုက်တာ။ဘယ်အချိန်တုန်းဆိုစက်နှစ်နှစ်ကျော်နေတဲ့အချိန်တော့ပေါ့။ဟိုမဟုတ်တဲ့ဥတွေပြတာနဲ့ပြန်ပေးရတယ်။နော်။ကိုယ်တိုင်မျက်စိနဲ့မြင်ခဲ့ရတယ်။အဲ့တော့အဲ့တော့မျိုးတွေကဒီရုပ်ရှင်လောကတယ်လီဗီရှင်ပရိုဂရမ်တွေထဲမှာဘာအတွက်ထည့်ထားတာလဲ စင်စားစရာရှိတယ်เนาะစင်စားစရာရှိတယ်တကောင်းကျော်ကားသွားမဖွင့်နဲ့ဖွင့်လိုက်ရင်တော့ဒုက္ခရောက်လိမ့်မယ်အဲ့ဒီခါကြုံမှုတယ်အိမ်မပြောလို့သွားမဖွင့်လိုက်နဲ့ဒုက္ခရောက်သွားအဲ့တော့ကောင်းတဲ့ဆန္ဒမူနာတွေပြဖို့မြတ်စွာဘုရားဟာတရားတွေကိုဆုံးမတယ်ဆိုတာအတိပညာပေးတဲ့ဆုံးမမှု စင်သားဇာတိတွေးခေါ်ဇာတိပညာပေးတာဘုရားကိုကိုယ်ွယ်တယ်ဆိုတာအဲ့ဒီပညာရဖို့ရအတွက်ကိုယ်ွယ်ကြဟုတ်ပြီကာတိတိုင်းမှာမြတ်စွာဘုရားဒေသစာရီလှည့်လည်ရင်းကနေတာလာလို့ခေါ်တဲ့ပုံနှိုင်းရွာတရားရောက်သွားပုံနှိုင်းရွာတရားအဲ့ဒီရွာကလည်းဒီခྱི་သွားတဲ့နေရာမှာစခန်းချတဲ့နေရာလေးဖြစ်နေတော့ ไอ้ขยี้ผัดตัวน่ะเนี่ยตะไบเนี่ยไอ้ปုံน้ายัวตาลาสุดะปုံน้ายัวสคันนี้ตะคู่ဖြစ်บาตาอีตมะฤขยี้ตัวได้คําอ่ะไอ้ปုံน้าไอ้ยัวนี้มาคิดตะขณะน้าหนีไปตัวจ๋าล่ะဖြစ်တော့ไอ้ยัวหนีได้หลูฤကိုตรัวตมนะญุณณฤบาตาอีตมะฤลาไปสุดะคําอ่ะยัวหลูฤเนี่ยเสรณะทัตตันเอ่ดฤลาได้คํา နေရာထိုင်ခင်းနေပြင်ဆင်ပေးတယ်အစာအာဟာရတွေနဲ့အဲ့ဝပြုတ်ကြတယ်အဲ့လိုအဲ့ဝပြုတ်တဲ့အခါအိန္ဒိယနိုင်ငံဆိုတာအယူဝါဒဘာသာတရားအလွန်များတယ်ဖီလိုဆိုဖီတွေများတယ်ပေါ့နော်အဲ့ရောက်လာတဲ့ကိုရိုတွေဘာသာရေးသမားတွေကသူတို့ရဲ့ဘာသာတရားကိုဟောပြီးတော့သွားတယ်ခါတစ်ခါတစ်ခါဆန့်ကျင်ဘက်တွေဟောသွား ဆန့်ကျင်ဘက်ဟောတယ်တချို့ကတမလွန်လောကဆိုတာရှိတယ်တို့ကတမလွန်လောကဆိုတာမရှိဘူးလို့ပြောတာအဲ့ဒါလို့ရှိမရှိနှမျိုးအမျိုးမျိုးဖုံဖုံတယောက်နဲ့တယောက်မတူညီတဲ့စကားတွေကိုပြောဆိုပြီးတော့သွားကြတာဖြစ်တယ်အဲ့ဒီရောအလူတွေအနေနဲ့တတော်ခက်ခဲကြုံတယ်ဘယ်သူစကားမှန်တယ်လဲဘယ်သူစကားမှားတယ်လဲဆိုတာဆုံးဖြတ်နိုင်စွာမရှိကြ အဲ့ဒီလိုအချိန်မျိုးမှာမြတ်စွာဘုရားအဲ့ဒီရောက်သွားရောက်တော်တဲ့အခါမြတ်စွာဘုရားအဲ့ဒီခေတ်ကအလွန်သတင်းကြီးတယ်ဘာသာရေးကောင်းဆောင်နေတယ်မှာသတင်းကြီးတယ်ဘယ်လိုသတင်းကြီးတော့ဆိုလို့ရှိရင်တမနာဂေါရမတမနောဂေါရမတัจ္ကြပုတ္တောတัจ္ကြကုလပပစီတော် တာကွေမျိုးကနေပြီးသင်္ကန်းဝလာတဲ့တမနာဂေါရမဟာတို့တာလာရွာအနီးရောက်နေတဲ့ဆိုတဲ့သတင်းကိုချက်ချင်းကြားကြတယ်။ဘယ်အဖြစ်ဖြစ်သတင်းအနေနဲ့ကြားတာတမနာဂေါရမမှာအရေးချင်းနေဒီလိုရှိတဲ့အေးအရေးချင်းနေကဘာလို့ဆိုရင်မကောင်းမှုအကုသိုလ်ဆိုရင်ကွဲရတော့မလုပ်ဘူးတဲ့
อลุนยูเผ่าเนี่ยเตยธรรมะกูโกบัญญัติเนี่ยเว้ยตีเลยอดิปัญญาอัจฉริยะฤณเนี่ยแหละปิสุนเลยโลกะอจองกองๆตีดูဖြစ်เสียตีได้ไปตระวะฤโกสงมาตนเตเนี่ยญามาอลุนชวนจินเนี่ยนัตถุโรเยเสียผิดดิติสาลิวะกูตีอ๋องเปียวနိုင်ดูဖြစ်လို့ဘုရားလို့နာမည်ကြီး တယ် ဘုံကံပါရမီလဲအလွန်ကြီးမားတယ်လို့ဒီခုံတဲ့ရင်းနေလွှမ်းမိုးနေတယ်ဆိုတာလူတွေကသိတယ်အဲ့ဒီသမဏဂေါရမဟာရောက်ရရမှာသူသိတယ်တရားသူကိုယ်တိုင်သိရှိနားလဲပြီးတဲ့အခါမှာလောကကြီးအကြောင်းကိုသူရှင်းပြီးတော့ဟောပြောလို့ရှိတယ်သူဟောတဲ့တရားတွေဟာအစမှာလဲကောင်းခြင်းဆိုတဲ့ခုံးအလယ်မှာလဲကောင်းခြင်းဆိုတဲ့ခုံးအဆုံးမှာလဲကောင်းခြင်းဆိုတဲ့ခုံး ကောင်းခြင်းသုံးပြန်နဲ့ပြည့်စုံပြီးတော့တကယ်ကိုပြီးစုံဖြူစင်ကောင်းမြတ်တဲ့အကျင့်တရားကိုဖော်ညွှန်းပြီးတော့လက်တွေ့ကြတဲ့တရားကိုခေါ်တယ်လို့ဆိုတော့သတင်းကြီးနေတာအဲ့တော့သတင်းကြီးတော့သမဏဂေါရမထိုတာလာအနိကနေရာနေပယ်တဲကိုရောက်လာတယ်လို့လူတွေဟာသတင်းကြားတာနဲ့တပြိုင်နက် ตารุขอปานันตถารุปานารหัตตันทัตตนะหอติดีโนปกุฏุปกุญญะโกตั้วยอกปิรอตุ้ยส่งนาหาก้าวเนลุโซปิรอเอริตาลาโซเรปุญญายวาลูริหากงลุงอ้งจิ๊จิ๊ไตเมมะทาเวเนอาลุงหายัสสะพะยาลาเรโซเรตะรินจ้าราเนกงลุงยวาลุงชุถั่วลาจายัสสะพะยากะยวาเรวินนามะหุบพู ရောက်လာတဲ့ဆိုတာအနိပါတ်မှာရောက်တာသတင်းလဲကြားရောဒီရွာနဲ့အလန်းလေးအနည်းငယ်ဝေးတဲ့တောင်းအုပ်ထဲမှာရခင်ကတော့တောင်းအုပ်တွေတော်တန်းတွေကများစွာရှိတယ်အဲ့ဒီမှာသတင်းသုံးနေတယ်ဆိုတာလဲသတင်းကြားရောလူသူကြီးဟာရွာသူရွာသားတွေအားလုံးဟာရွာနေထွက်ပြီးတော့မြတ်စွာဘုရားသတင်းသုံးတယ်ဆိုတဲ့တောင်းအုပ်ပဲကိုရောက်လာကြ ရောက်လာတဲ့အခါမှာရှောင်းလာတဲ့လူတွေမှာလူတွေဟာအမျိုးစုံပါတချို့ကယက်ဆော်ဘုရားကိုရှ िख ိုးဝါချတေယုတသိတလေးရစာရှिख ိုးဥချပြီးတော့တနေရာမှာထိုင်နေကြသူတို့ကတော့ယက်ဆော်ဘုရားကိုကြီးညိုရင်းဆွဲရှိတဲ့ပုဂ္ဂိုလ်အဲဒီတချို့ပုဂ္ဂိုလ်တွေကြတော့ ယသောဗျာရှိရကိုလက်အုပ်ဖဲခြည်တယ်ရှ िख ိုးဝှချခြင်းမလုပ်ဘူးအဲ့လိုထိုင်းနေတဲ့ပုဂ္ဂိုလ်တွေကတစုပါတယ်အဲ့တချို့ပုဂ္ဂိုလ်တွေကြတော့ယသောဗျာနားလေရောက်ရောတပည့်တော်ကဒီယွာကဘသူရဲ့မျိုးနွယ်တွေကပါဘသူပါနဲ့ဆိုတဲ့လူကြားထဲမှာအခွင့်ကောင်းယူပြီးတော့သူ့ကိုယ်သူဖော်ထုတ်တဲ့ပုဂ္ဂိုလ်မျိုးတွေလည်းပါလာ ไอ้ตะชู่ปกโกฤจ่าတော့ยัสสะพยาโกดีนุษย์เสสะกาเปียวจาပြီးတော့ထိုင်းနေကြတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်သူတို့ကတော့ယဉ်ကျေးတဲ့ပုဂ္ဂိုလ်တွေပေါ့နှုတ်ဆက်စကားပဲပြောတယ်ရှ िख ိုးဝှချခြင်းမလုပ်ဘူးไอ้တะชู่ปกโกฤจ่าတော့ဘာမှမပြောဘူးတိတ်တိတ်ဆိတ်ဆိတ်လေးပဲထိုင်းနေတယ်ဆိုပုဂ္ဂိုလ် အဲ့လိုသာလာယာဟာလူတွေအမျိုးအစားငါးမျိုးကွဲပြားပြီးတော့မြတ်စွာဘုရားရှေ့မှာလာပြီးတော့ဆုံတွေ့ကြတယ်အဲ့လိုဆုံတွေ့တဲ့အခါမှာမြတ်စွာဘုရားဆုံးမစကားကိုစပြောတယ်အဲ့ဆုံးမစကားကနေ့အဖို့လည်းပဲတန်ဖိုးရှိတဲ့ဆုံးမစကားဖြစ်တယ်မြတ်စွာဘုရားသူတို့ကိုစပြီးတော့ မေးတယ်အဋ္ဌိပနဃာပတယောကောစီမနာဘောတတ္ထာယတမေဝောအာကာရဝတိတတ္ထာပတိလတ္ထာဆိုဒီမိခွန်းလေးမေးလိုက်တာဒိဗေကတော့အေယံတီထောင်လူပုံမှာနေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားဃာပတိလို့ခေါ်တယ်ဃာပတိလို့ခေါ်လိုက်တာဃာပတိဆိုတဲ့စကားလုံးဘာသာပြန်မယ်အင်ရှင်တို့လို့ဆိုတဲ့ဒိဗေရောက်တယ်နော်
ancient Nolo Devi Yard. Oh, and I'll see one at Duojang Muhammad Nijare Bokuri. Agum Yamaji Maro, Yandang Ariga, the Duojang Nio Korega, the Ga, the Gama, the Gaji, the Gamaji, and to the college. Dam Yamaji Makor. Yes, of Yar Letagaro, yes, of Yar Gabati, the court. Duojang Nio Gabati, Lubako, Gabdi, yeah, Devi Aro. Ancients are there, Devi. Inventions are at David. Look, woman, Nitanyan at Bugudi, Bjork. Daro call or don't know the Kubo. I mean, yes, of Yara. The Garagamari would do. Make only the good meal, Susanna, no? Hello, Susanna, also. George John Silio Mushi. Shunji Chet Radiane Lekantare. Minu Chinette Guwea say Hashicha the La. That made no Atipana Gossi Manabo Tata. Minu Mianu Guwea say Hashilare. Eri say Aboma Akarawadi Tata. Chuchon Silio Mushi Dra. Blind faith, Mobu. No. The guy go do a young chi dialo, chinu dialo, chinu. Eddie, a chanchu, silio mushi did. Young chi mu, yashi tare. Go with sick up, yamia no no, go with sick at it. A soma cane, go away a buku, say at the ma, she the la. That's what ya made. The near of your geometry. Pepuku, minute. Pay by that day out, you know, go with the less, and make them you, dear. No? Pay by that, so much, can you jada less? Yamia no, no, say to him, my chin up, you know. Go with sick at it. Say at the mammy, she the last, and make them meet. Meet a kaja, the guardia shouted. Machine deva will be out of the middle. Satangani, Jinu Ayabi, Tradiane, Namia Nunu, Gowe Atare, Seasuram Shidego, Tisiazagabe, Natome, Tisia Biora, Ulina, Gentome, Lusure, Edelu, Nakantare, Seamu, Rosima, Gowe Tare, Badadianu, Mishiva, Lutrubio. Elu Biora, yes of Yara. Tilosuin and Gumianure Chuchon Siliore, the Tadiane Lekan go with her, Mianure, Sia Mashi Devu Soye, Yasabia, Mashi Devu Soye Hori Maluena in the Lansen leader coup, Menu Lina Tene. Go with Sika Biro, Soma Kame Sure, Sayako Tanama, Goma, Meshi Devu Solution. Maloen nine day. Chende Ali the Ku, Lina Chendon the Ned. Up on the Gasra. Luemamu, Meshu, Loyen loaded, I chitty. Gain thee, a chenny the Ku. No. Up on the Gasra, Luechomu, Meshi. Teachade. Teachade. Lansing lead a coup. Light then, eh? Eddie died. They charred it. Can you jack a lead a coup? Can you be like a gentleman died there? Up and go heat, damn more. The madre no. Don't go away the day he died at Dukaya. That's how we are, may she let. Eddie Jane did it. อัจฉริยะตะคูก็ลักขณ์จิตต้องมั้ยส่วนเองไม่รู้ด้วยหิตตุกข์ขึ้นมาบาเอชันนาบุอโจสีวาฤตุบวาลาบุโจสีวาตุบวาลาฤตด้วยจังชันนาทุกข์ยาบุด้วยผิดโพยะเตชาเลยลูกอ๋อนี่สกาลนี้ก็ทราบอยู่ไม่ใช่ล่ะไอ้มาโกกเวอัธายะเรเสียไม่ใช่ได้ผู้ส่วนเอง
ที่เช็คกูไม่รู้ไลน์น่ะจินตงทายเด้งาโกโกเวลุบอกเรามาพูเนาะเนาะงาโกโกเวลุไม่บอกพะยะตะแกกูไม่ล้วนနိုင်เด้กูจินเตียะตะคูละขันจินตงทาเด้ไม่ล้วนနိုင်เด้ขันอยู่เช็คตะคูทาเด้ไอ้ทาไล่มั้ยဆိုလို့ရှင်မင်းတို့အတွက်လမ်းလွဲเสียမရှိဘူးတဲ့ အဲ့တော့ဒီနေရာမှာမြတ်စွာဘုရားမေးတဲ့စကားရဲ့တိုက်တွန်းတဲ့စကားလေးဒီနှစ်ခုကြည့်ရမေးတဲ့စကားကယတ္တမိအာဂါရဝတိတတ္ထာယတ္တမိဝအာဂါရဝတိတတ္ထာပဋိလတ္ထာအာဂါရဝတိတတ္ထာဆိုတာဒီ blind faith ကိုပြောတာမဟုတ်ဘူးလူဆိုတာကဟိုကိုယ်သဘောချရဲ့ ယုံကြည်တယ်လေအာကိုတယ်လေဟုတ်ဟုတ်မဟုတ်ဟုတ်ကိုယ်နဲ့အကြောင်းတစ်ခုဆက်ဆက်လာလို့ရှင်သူအဲ့လိုမျိုးကြတော့ချွတ်ချောင်းစီမျောတဲ့တရားလို့မခေါ်ဘူး blind faith မျက်ကမ်းယုံကြည်မှုလို့ခေါ်တယ်အဲ့ဒီလိုမျက်ကမ်းယုံကြည်မှုကင်းပြီးတော့တကယ်ကိုနှစ်နှစ်ခြိုက်ခြိုက်သူ့အဆုံးမကိုငါတို့လိုက်နာမှာဖြစ်တယ်ဆိုတဲ့တကယ်ကိုလေးလေးမြတ်မြတ်ကိုယ်ွယ်စီကမ်းရတဲ့ဆရာ ရှိကြသလားမရှိသေးဘူးဆိုလို့ရှိရင်မလွဲနိုင်တဲ့ခံယူချက်ကိုမင်းတို့လက်ခံချက်သုံးကြမလွဲနိုင်တဲ့ခံယူချက်ကိုခံယူချက်သုံးမယ်ဆိုလို့ရှိရင်မင်းတို့အတွက်ဟိတဒုက္ခကောင်းကျိုးချမ်းသာမှုဖြစ်မဲ့အခြေအနေကောင်းနေရရှိလာနိုင်တဲ့ဒုက္ခတွေဖြစ်လာမှသေးကြတယ်လို့ ဒီတရားကိုလက်ခံကျင့်သုံးရင်ဒီခံယူချက်အတိုင်းသွားမယ်ဆိုလို့ရှင်မင်းတို့ဟာအခြေအနေကောင်းပြီးတော့ချမ်းသာဒုက္ခရကြမှာဖြစ်တယ်လို့မြတ်စွာဘုရားဒီဆုံးမစကားလေးကိုပြောတာအဲ့တော့ဒီကနေ့ခေတ်မှာလည်းပဲဘုန်းကြီးတို့တွေလိုက်နာကြအောင်အချက်တစ်ခုပဲဒါကိုယ့်ကိုယ်သေချာစဉ်းစားကြည့်ငါဟာ လေးလေးမြတ်မြတ်ကိုယ်ွယ်စိတ်ကတ်တဲ့ယုံကြည်ချက်နဲ့မြတ်မြတ်နုံနုံကိုယ်ွယ်စိတ်ကတ်တဲ့ဆရာရှိလားမရှိသေးဘူးဆိုရင်မလွဲနိုင်တဲ့ခံယူချက်တစ်ခုငါခံယူစောင့်တည်ရမှာဖြစ်တယ်ဟောကိုယ့်ကိုမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်ရှိအောင်ကြိုးစားအပ်တော့အဲ့ဒီအပ္ပန္နကဓမ္မနဲ့ပတ်သက်ပြီး ဆိုဗျာဒီတုတ်တံမှာအဆိုးမိတ်ကွဲပြားတဲ့ဆရာ၅မျိုးနဲ့မတူတဲ့ဆရာအုပ်စု၅မျိုးအလုံးဆယ်မျိုးပေါ့အဆိုးမိတ်တယောက်နဲ့တယောက်မတူကြဘူးတစ်မျိုးစီပြောတဲ့စကားဆိုရင်ဒီနှစ်ယောက်ကြားမှာဘာလုပ်မလဲလူတွေဟာနှစ်ယောက်ကြားမှာဗျာများတတ်တယ်လေဟိုလူကတစ်မျိုးပြောဒီလူကတစ်မျိုးပြောဘယ်ဟာယုံအောင်မသိ ကနေ့ခေတ်ဂျာနယ်ဖြတ်ကြည့်လေကိုကကိုမသိလို့ရှိရင်ကိုကတမျိုးပြော Facebook တွေကြည့်ဟိုကတမျိုးပြောဒီကတမျိုးပြောဘာယုံမလဲကိုဘာယုံရမလဲအဲ့တော့လောကကြီးမှာတိမတ်တော်မှန်တဲ့အရာတစ်ခုကိုကိုမှာတေချာတဲ့ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်မျိုးမရှိဘူးဆိုလို့ရှိရင်တော့ တေချာတဲ့တွေးခေါ်တစ်ခုလမ်းမလွဲနိုင်တဲ့အရာတစ်ခုခံယူဆောက်တည်ထားဖို့လိုအပ်တယ်ပေါ့။စဝါဇုနိုင်ငံရေးအမြင်တစ်ခုနဲ့ပြောမယ်ဆိုလို့ရှင်လက်ရဝါဒီတို့ရဲ့အယူဆတစ်မျိုးလက်ဝဲသမားတွေရဲ့အယူဆတစ်မျိုး အဲ့တော့လဲရပဲလိုက်မလားလဲဝဲပဲလိုက်မလားဟုတ်လဲရပဲလိုက်မလားလဲဝဲပဲလိုက်မလားကွန်ဆာဗေးတစ်တို့ဒီမိုကရက်တစ်တို့ဆိုတာတွေပေါ့တခုခုသူကတစ်မျိုးပြောတယ်နောက်တစ်ယောက်ကတစ်မျိုးပြောတယ်အဲ့ဒီမှာကိုယ့်ရဲ့ခံယူချက်ကဘာလဲဟုတ်လဲရကိုကြိုက်လဲဝဲကိုကြိုက်တာလား
เอ้อหลุเบฮากูมะกูอ่ะขันอยู่เจ็บปี้ๆวาวะไม่ซึนซาตัดผู้สรุษิยเนาะกูมันไม่ล้วยနိုင်ในลั้นจองตะคู่ชื่อ่ะมั้ยหลุทรุสรุษเลยป่ะเนาะไม่ล้วยနိုင်ในขันอยู่เจ็บตะคู่ชื่อ่ะมั้ยเอ้อหลุอายุวาระ 2 မျိုးမတူတဲ့ပုဂ္ဂိုလ်ရဲ့ဈာရောက်တဲ့အခါမှာဆိုပါစို့ချိန်ဝင်တဲ့ချိန်လိုက်တဲ့အခါမှာကိုယ်ပဲချိန်ဝင်ဒီပဲချိန်ွယ် လေးချိန်မမြဘူးဆိုလို့ရှင်ချင်းဝင်ရှာလေးကထုတ်ပြတယ်ဘယ်ဟာလေးတယ်ဘယ်ဟာကပေါ်တယ်ဆိုတာချင်းဝင်ရှာလေးနဲ့ထုတ်ပြတယ်အဲ့ဒီလိုအမားမှန်ကိုသိနိုင်ဖို့မလွယ်ကူဘူးဆိုလို့ရှင်ကိုဟာပါလုပ်မလဲအဲ့ဒီနှစ်ယောက်ကြားမှာပေါ်လစီနှစ်ခုကြားမှာနော် မဆုံးဖြတ်နိုင်မဲနဲ့ရောင်ဝါးကြီးဖြစ်နေမလားပေါ့။ဘာသာတရားနဲ့ပတ်သက်လာလို့ရှင်လည်းပဲအဲ့ဒါလို့ခံယူချက်မရှိရင်ရောင်ဝါးကြီးဖြစ်နေ။ရောင်ဝါးကြီးဖြစ်နေ။အဲ့ဒါလို့မဖြစ်ရအောင်မြတ်စွာဘုရားအပ္ပန္နကောဓမ္မောတဲ့။မလွဲနိုင်တဲ့ခံယူချက်တစ်ခုထားလိုက်ပါတဲ့။အဲ့ဒီခံယူချက်ထားဖို့မြတ်စွာဘုရားဒီတုဒ္ဓံမှာအဓိကဆုံးမသွန်သင်လိုက်တာပဲဖြစ်တယ်။ ဒီကဆုံးမသွန်သင်ချက်ပဲဖြစ်တယ်အဲ့ဒီမှာရှင်းပြအပ္ပန္နကဓမ္မမလွဲနိုင်တဲ့ခံယူချက်ဆိုဘာကိုပြောတာလဲဆိုကြည့်မတူတဲ့ညီတဲ့အယူဝါဒရှိတဲ့ပုဂ္ဂိုလ်နှစ်ဦးကြားတူကဟောတယ် နတ္ထိဒိဏံနတ္ထိယိဋ္ဌံနတ္ထိသုက္ကတဒုက္ကတနံကမ္မနံဖလံဝိပနတ္ထိခုတံလှူတာအကျိုးမရှိဘူးရစ်ပူဇော်တာအကျိုးမရှိဘူးသက်ဆောင်ပစ္စည်းပေးတာအကျိုးမရှိဘူးနော်ဒါနရဲ့အကျိုးမရှိဘူးလို့ဟောတယ်နတ္ထိသုက္ကတဒုက္ကတနံကမ္မနံဖလံဝိပါကောကုသိုလ်အဟုသောတို့ရဲ့အကျိုးဆိုတာမရှိဘူး နတ္ထိအယံလောကောပရလောကပုဂ္ဂိုလ်အတွက်ဒီလောကဆိုတာမရှိဘူးနတ္ထိပရောလောကောအခုဒီလောကမှာရှိနေကြတဲ့ပုဂ္ဂိုလ်တွေအတွက်ပရလောကဆိုတာမရှိဘူးဆိုလိုတာသူလောကနဲ့သူပဲပြတ်တယ်သေးရင်နောက်ထပ်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာနတ္ထိမာတာနတ္ထိပိတာအမေဆိုတာမရှိဘူးဖေဆိုတာမရှိဘူးအမေမရှိဘူးဖေမရှိဘူးလို့ပြောခြင်းအားဖြင့်အမေကိုအတိမတ်မပြုတ်ဘူးအဖေကိုအတိမတ်မပြုတ်ဘူး အတိမတ်မပြုတ်သဖြင့်အမေစော်ကားလည်းအပြစ်မရှိဘူးအမေကိုလှုပ်ကြွေးလည်းပဲအကျိုးမရှိဘူးအဖေစော်ကားလည်းအပြစ်မရှိဘူးအဖေကိုလှုပ်ကြွေးလည်းအကျိုးမရှိဘူးဟောစော်ကားလည်းအပြစ်မရှိဘူးဆိုရင်အယူဆမျိုးဖြစ်တယ်နတ်တိတတ္တဩပပတ္တိကသရဝရေဟာတေပြီးတဲ့နောက်ဘယ်တော့မှပြန်မမွေဘူးပြီးပြီတေပြီးရင်ပြီးပြီတေပြီးရင်တင်းကြိုင်းမှာပဲဆုံးချက်ရင်တော့ကပြန်မပြေးပါရေးတာရှိပခက်နဲ့အခေါင်းကြားတဲ့
ဟုတ်ပါမြောက်ဘူးအတိအပြီးရောအမှောင်မရှိဘူးအဲ့ဒါမတိရလစဉ်လို့ခေါ်တယ်ရုပ်ဝါဒီသမားတွေကအဲ့လိုပဲပြောတာလူသမားတွေကပြာမဆုံးသက်တယ်ကောင်းတဲ့ဂုံမကောင်းတဲ့ဂုံတွေအပြစ်တွေဟာတင်းကြိုင်းမှာပဲဆုံးသက်တယ်ဒီတဲ့ဟိုပဲမြောက်ဘူးလို့ဆိုလို့ဆိုလို့တာတေတော်ပြီနောက်ဘဝဆိုတာမရှိဘူးလို့ပြောလို့တာပဲနောက်ဘဝဆိုတာမရှိဘူးနတ်တိတမနာပြမနာရေအိမင်းစာလောကံပရင်းစာလောကံတမိုက်က
Ere lu hore pogo, che se jene bade bi dua nyen so lai da. Nyen so re so ra, a jodi a gu nyen be lai da.
อาจูมาไม่เอาเนาะว่ามันผิดอ่ะบ่มาอจูไม่ไข่เอาดูรู้สู้เอริหลูฮ้อได้ปกกว่าเลยฮ้อได้เอริหลูฮ้อได้หลูเว้ยน้องตะอู้จ้ะรอบ่รู้เยอะเปียนเนาะอัตถิเดนะอัตถิเยตังอัตถิหุตะเอตานะเยอโจสุราชื่อเลยชิปุจอจิงเยอโจปุจอจิงเยอโจสุราชื่อเลย ละสัปปนาเยอโจสุราชื่อเดกุตุอกุตุกันโนเยอโจสุราชื่อเดดิโลกะสุราชื่อเดนาโลกะสุราชื่อเดอเมเภสุราชื่อเดเนาะปุจุยินอโจยะเมสอกายเยผิดๆเดนอมวะสุราเลชื่อเดเปญดิมวยพ่อแม่ตระวาริสุราชื่อเดโลกะยีจองกองกงติบิหอบโจနိုင်เนี่ยพระสุรปุคคหันเลชื่อเดลุสัจฉิเปอเนเนี่ยပြောเดปุคคหันเลชื่อ သူတို့နှစ်ဦးဟာဒုနဲ့တူမတူတယောက်ကမရှိဘူးပြောတယ်တယောက်ကရှိတယ်လို့ပြောတယ်အဲ့ဒါလို့တယောက်ကရှိတယ်ပြောပြီးတယောက်ကမရှိဘူးလို့ဆိုတဲ့နေရာမှာသူတို့နှစ်ဦးဟာစန့်ကျင်နေကြတယ်တဲ့အပြောချင်းစန့်ကျင်နေကြအဲစန့်ကျင်နေတဲ့အခါကျတော့မလုပ်လဲသူတို့ဟာဖြောင်းဖြောင်းကြီးကိုစန့်ကျင်တာမန်စန့်ကျင်တာမဟုတ်ဘူး ရှိတယ်မရှိဘူးဆိုတာတက်တက်မတ်မတ်ကြီးဖြောင်းဖြောင်းကြီးစန့်ကျင်နေကြတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားဝေဖန်သုံးသပ်ပြတယ်စဉ်းစားစရာတခုပြောပြဝေဖန်သုံးသပ်ပြကဲဆိုပါစို့တဲ့တမလောကမရှိဘူးကုသိုလ်အကုသိုလ်မရှိဘူးဆိုတဲ့ပုဂ္ဂိုလ်အလုံးကိုညှင်းပယ်ထားတဲ့ပုဂ္ဂိုလ်တယောက်ဟာဘာတွေလုပ်မလဲ သူ့ဘဝမှာသူဘာတွေလုပ်မယ်လို့ထင်တယ်လဲဆိုရင်သူဟာကောင်းဆိုးဘာမှမရှိဘူးဆိုတဲ့ပုဂ္ဂိုလ်တရားဟာကောင်းတဲ့အလုပ်တွေကိုအလုံးစွန့်ပယ်မှာပဲရုံမမယုံတာနော်ကောင်းတာတွေဟူသမျှသူကလူဆိုတာဒီအကောင်းနဲ့အဆိုးဆိုတာသူကကြိုက်မကြိုက်နဲ့ဆုံးဖြတ်တာဟုတ် ใจไม่ใจเนี่ยส่งဖြတ်လို့ရှင်လူတွေကြိုက်တာဘာရောဆိုမကောင်းတဲ့အလုပ်ကိုကိုယ်ကြိုက်တယ်လေလူဆိုတာပြောဘာဘာနေရတယ်လှုပ်ချင်တာလှုပ်ရတယ်ဆိုကြိုက်တာပေါ့သူကအဲ့တော့ကဲတမလုံးလုံးကမရှိဘူးဆိုတဲ့ပုဂ္ဂိုလ်တရားဟာလှုပ်ချင်းလှုပ်ရင်သူဘာလုပ်မလဲသူကြိုက်တာလှုပ်သူကြိုက်တာဆိုတာဘာရောဆိုရင်ကောင်းတဲ့အလုပ်ကာသူစရိုက်ဝစီသူစရိုက်မနောသူစရိုက်ဆိုတဲ့ရေစံအလုပ်ကိုမလုပ
တ်တယ်သီလဆောင်ရမှာခက်တယ်မဟုတ်လားနော်ဟောဘာမှမလုပ်ဖဲနေရတာလွယ်တယ်လေဒုစရိုက်လောက်ရတာလွယ်တယ်လေအဲ့ဒါကြောင့်မို့သူကသူစရိုက်တရားတွေကိုဖယ်ရှားပစ်ပြီးတော့ဒုစရိုက်တရားတွေကိုသူကလက်ခံကျင့်သုံးမှာတေချာတယ်တေချာပြီအဲ့ဒီပုဂ္ဂိုလ်တမလွန်လောကကိုငြင်းပယ်ထားတဲ့ပုဂ္ဂိုလ်တွေဘာဖြစ်လို့ရောဆိုတော့သူဟာအကုသိုလ်ရဲ့အပြစ်ကိုမမြင်ဘူးတည်းကုသိုလ်တွေရဲ့အကျိုးမရှိဘူးလို့တွက်ထားတော့အကုသိုလ်ရဲ့အပြစ်ကို तू မမြင်တော့ကုသိုလ်ရဲ့အကျိုးကိုလည်း तू မမြင်ဘူးကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်ဆိုတာလေ तू လုံးဝမမြင်တော့လုံးဝကောင်းတယ်မှမစင်တော့သူ့ရဲ့အခြေအနေတစ်ခုကိုမြတ်စွာဘုရားပြောပြတာအဲ့ဒီအယူဆရှိတဲ့ပုဂ္ဂိုလ်တယောက်တည်းနော်မကောင်းတာတွေလုံးမသေးချာတယ်ဘာကြောင့်လုံးတုံးဆိုရင်ကောင်းတာရဲ့ကောင်းကျိုးကိုလည်း तू မသိဘူးမကောင်းတာရဲ့မကောင်းကျိုးကိုလည်း तू မသိဘူးမရှိဘူးလို့ညင်ထားတာဟုတ်တော့အဲ့တော့ကောင်းကျိုးဆိုးကျိုးကိုမှမသိရင် तू ကလုံးပါကဲတကယ်အနေနဲ့ပြောမယ်ဆိုရင်တမလွန်လောကဆိုတာရှိနေတယ်ဘဝဘဝတစ်ခုအဆုံးသတ်သွားတာမဟုတ်ဘူးနောက်တမလွန်လောကဆိုတာရှိနေတယ်အဲ့ဒါမရှိတာကိုရှိနေရဲ့တန်းနဲ့အကယ်၍ရှိနေရဲ့တန်းနဲ့သူမရှိဘူးလို့ပြောရင်ဒါသူ့ရဲ့အမြင်မှားမှုပဲဖြစ်တယ်ပေါ့ရှိတာကိုမရှိဘူးလို့မြင်မှားရတဲ့မိစ္ဆာအမြင်တစ်ခုဖြစ်တယ်ဟုတ်တကယ်ရှိနေတဲ့
ดำลงโลกะโอ้ดำลงโลกะไม่สิบุลุสิเทมาดุยโตสิกุนีระฮะไม่สาวะไม่สาติงกับป้าแม่มาเย็นดุยโตหมู่ไปเช็ดสีดาวุไม่สิบุลุเปลี่ยวลุสิไม่สาวะซะเนาะอะไรมาเรียวเปลี่ยวนี่ระดับเช็ดโอ้ตัวฮะมาเย็นเนี่ยมีงูจ้องอยู่บีโรมาเรียดุยกูดุยเลยมาเรียสกาเรียวเปลี่ยวนี่เลย ดำลงโลกะสิเดสุเรสิเดลูกเขาเรตุโรเซนตุโรมยันตีเนลเวดัวสัญจรเป็นเลวเดสัญจรเป็นเลวยาเยาว์ตัวเรทิฏฐิสัญจรมุ่งผิวเรแล้วสอบยาดำลงโลกะสิเดลูกเขาเดอร์ดัวมิสิบุลูกเขาเอร์สัญจรเป็นเลวยาเยาว์ตัว เออธรรมโลกะสิเนรากูเวไม่ใช่บูสุรากูตุมยากูหอบโยสมาร์เฮ้ธรรมโลกะสุรามันใช่บูลูตุนเอาตุสกาวุเล็กขันเนี่ยบุกุริหูตัวปูชาเตียปูชาธรรมโลกะสุรามันใช่บูสุบิโรเต็นจ้าปูชาไปเอริเต็นจ้าปูชาไปมุดีอัตตาดัมมาเต็นยาตีลูกคอร์มาตุรอเตียกูตีเอาหอบโยเช่นแบบ ไม่ยอมนั่นดูว่าดูไม่ยอมเนี่ยเจ้าเยียร์ทำไปเลยตู้น่าไล่ดีเปลี่ยวทำไปเลยนี่เดี๋ยวน้องๆเขาสามสิบหูสุดเอร่าอัตตาดัมมาติญญาติดเด็กๆกูมันมากันเดียกูตัววารีกูตีอ่อนนุ่งทับเสด็จเอร่าลูกเปลี่ยวยาระดูกูดูคงอยู่เลยมาเปลี่ยวไหนมือสุดเลยดูเรือดูว่าเชี่ยวชาเลยอัดจุกกันตั้งหน้าพระวัน งาเปียวไหนเนี่ยจันทร์เรื่องเปียวไหนเราเปล่าไหนเด็กข้ามาตุ้ดันนั้นมาพิชิตเลยเดียร์เชนเรียบารอนสุดเสียดันเนี่ยไม่ใช่วุลูมีนาฮาไม่สาเดทิเสียดันเนี่ยไม่ใช่วุลูดุยราฮาไม่สาติงกับปะเสียดันเนี่ยไม่ใช่วุลูเปียวราฮาไม่สาวาซามาอยู่เนี่ยเปียวแต่แกตุรอเซนตุรอมยาติกุสัญจรเมลูกตาเนาะปิสันดิกาสัญจรเมลูเด นอเรกามาดูรอดูเอเดียกูพิชันบิวเร่ฮอบโยเร่อัตตาดัมมาติญญติเอริพิชันบิวฮอบโยสาวเยตาเจมเพนอัตุกันตนาอาลูกไหนเนี่ยสวีโกกูเทนจิมุชิมวันมุปราวันบันนาตุรวาโอเกย์มุสุเร่ฮอริอากุดูเดียริฮะ เสด็จตุตันนามาพิจตัวเร่เร่ไม่สาเดทีสุเร่มาอยู่เนี่ยมีนึกขึ้นจ๊อเอริเดียริฮะเสด็จพิจตัวไหนเนี่ยมีสอบยาทับยาเอริลุทับยาเอรินี่ยามาเส้นสัญญาณสีเด็บปุกุวะดีลุเส้นสัญญาณใบบาเร่เส้นสัญญาณสีเด็บปุกุจารุเส้นสัญญาณตัวเป็นรูเส้นสัญญาณส่ว ไอ้ตัวเราเบี้ยวเลยได้จำลองโลกะไม่ใช่ผู้สวยประตูแบบเพี้ยเพี้ยไม่ใช่ดีด้วยเจ้าโอเคไหมบ้าไม่ใช่ใช่ว่าไม่ใช่ได้เลยลูกได้หาจำลองโลกะไม่ใช่ผู้สวยตัวเราจะก้ามมาลุ้นสิเอ้ตีตัวเองปีจำมาไหมอ๋อมาได้ก็ยาวเสียไม่ใช่เนาะตีตัวเองอารมณ์เบี้ยวฮอบบี้ตัวฮะ ไม่ใช่เช่นอย่างแต่มันลองก็มาพามาไม่ใช่เช่นอย่างตัวพามาไม่ใช่ถ้าเป็นสี่อย่างอะไรบอกกูว่าที่ว่ามาตัวมหัศจรรย์เล่าเดมหัศจรรย์เปลี่ยวเลยมหัศจรรย์ดุยดีดุยเลยตัวมาอากุดุยเล่าเนี่ยดีด้วยจ้าแต่มันลองก็ไม่ใช่ผู้สวยตัวไม่ใช่ลูกตัวตาตาอย่างไหมอ๋อสี่ลายเนาะตัวเป็นไงจ้ามาตีชาเลยบางส่วนตัวเล่าถ้ามาเก้าหน้าเรื่องจริงเล่า แต่มันลองก็มาตัวเป็นไงจ้าบุตรชาเลยนะก็ไอ้ดอกแต่มันลองก็ไม่ใช่ผู้สวยปกุฎีสักการ์มันเนเวทาไหลองเนี่ยมันเนเวทาไม่ใช่ผู้เวทาองอาชีพเด็กปกุฎีเอาหาลูกตายวันงับบาปยอมเลยเสด็จ ดูสิไอ้เลวเด็กปกติเดียวฮะดูเราลูกของเราเนี่ยตายวันไหนมาบาปเยอะขนาดเอ๊ะที่กองอะไร
chen a chen sore come. No, dog di lave, mesa de tibe, natica wara, gangaijo, lemcane, luvelo, sobido. Pianya city, I don't do, gay, so chaja mave. No, so. Lu, nine wine suraga, di dimeli, magone lu, magamulu, piocam, hawe, deja. Lu, nine wine, ma, a little chela, nine eight. เออเส้นหน้าจีโลရှင်ดีโลนัตติกวาระลัญญังวะตั้วโลရှင်ดีปูดาเวใส่มาเวดูครับหุบีน้อมเสียตะอูก็ပြောတယ်กุโลกันสร้าดีฐานะเยอโจสร้าရှိတယ်ปูโซมุเยอโจสร้าရှိတယ်เลสองเปมุเยอโจดิยาสร้าရှိတယ်กุโลอองตุรุเยอโจရှိတယ်ဆိုတယ်အဲ့ဒါလို့ ကုသိုလ်အကုသိုလ်ရဲ့အကျိုးတရားကိုရှိတယ်လို့လက်ခံတဲ့ပုဂ္ဂိုလ်ကြတယ်ခါကြတော့သူဟာဆန့်ကျင်တယ်ခုနကပထမလူနဲ့ဆန့်ကျင်သို့သောအဲ့ဒီနေရာမှာစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်စဉ်းစားကြည့်တယ်ဟုတ်ပြီရှိတယ်လို့ပြောတဲ့ပုဂ္ဂိုလ်အဖို့ဟာစဉ်းစားကြည့်လိုက်မယ်ဆိုရင်သူကကုသိုလ်အကုသိုလ်ရဲ့အကျိုးကိုရှိတယ်လို့သူလက်ခံထားလိုက်တာနဲ့တပြိုင်နက် သူဟာလူတော်လူတော်လူကောင်းဖြစ်ဖို့တေချာတယ်။ဒါကြောင့်လို့ဆိုရင်အေးမဟုတ်တာလို့ရင်မဟုတ်တာဖြစ်တယ်ဟုတ်တာလို့မဟုတ်တာဖြစ်တယ်ဆိုတဲ့ခံယူချက်သူ့မှာရှိတယ်လေ။ကုသိုလ်အကုသိုလ်ကံရဲ့အကျိုးရှိတယ်လို့မကောင်းတာလို့ရင်မကောင်းတာဖြစ်တယ်ကောင်းတာလို့ရင်ကောင်းတာဖြစ်တယ်ဆိုတဲ့ခံယူချက်ရှိသည့်အတွက်ကြောင့်သူသည်ဒုစရိုက်တရားတွေကိုရှောင်ရှားပြီးဒုစရိုက်တရားတွေကိုလုံးမသေးချာတယ်။
ชีเดลุด้วยเจ้าฮะมันมีเงี้ยไม่พิเศษชีเจ้าพิอพิอเจ้าฮะเลยมันด้วยเจ้าไม่พิเศษชีเจ้าพิอพิอเจ้าฮะเลยมันพิอเจ้าไม่พิเศษแต่เมื่อลงกับชีเดลุฮอบพิอสมาร์เลยพยายามหันด่าเรนเลยตัวสัจจะไม่พิบูนั่นแหละค่ะชีเราชีเดลุพิอเจ้าฮะพิบูตัวฮะตัวเราคนเดียวกูมีอะไรนั่นแหละฮอบพิอเจ้าไม่พิเศษ เอ้ยท่านเนี่ยทุกคนดูเลยเทียนจีเลยอาตุกันต์นะกูชิมวันนี้พระวามนาตุรวาโอเคชูชาเจนสุราเรมเล่าฟูเลยพระเจ้าหนุนสุราตัวกูต้องการเอาตัวกันเลยจู่ตัวมีนทาระหูมีนทาระอีกตัวจังทุกคนดูก้าวจู่ซาเลยก้าวจู่ซาระอีกตัวจังตัวดูก้าวพิจารณาเราเอริมาญาลาเลยจู่จีสุกับบารุงสุรุษย์ เอริเฉลี่ยมาจีบีปีนี้สินสัญญาสิเรบุกว่าสินหาจีเลยเอ๊ะตัวมันร้องก็สิเรสุยดีดูว่าก้าวหันดูดียาวมาเว้ยบาสุดูก้าวหน้าดีจีเป็นแล้วมาสิวุสุดเอามาเว้ยตัวลูรีเอชิมวันขยามเอ๊ะดีดูว่าโตเลยกูเช่นเดียกก้าวเนี่ยกูเช่นเดียกก้าวเนี่ยลูกชิมวันขยามพี่เอรอดมันร้องก็สิเรสุเร ใครอยู่เช่นเนี่ยเราแต่ไม่หาที่ก้าวหน้าไปกูอุติปีโรนีรับเช่นเดียวกันถ้าอย่างมูมาเลวในเนี่ยแต่ยาสุราที่แต่มันลองก็ชีดีพิเศษมาชีดีพิเศษที่ว่ามาก้าวอันเช่นทุสัยกูชอบมีทุสไรเดียวและขันเจ้าหนูไหม ดูเสียกูชอบมีทุสไรเดียวและขันเจ้าหนูไหมดูเสียเดียวกูชอบเนี่ยอาเพี้ยมาก้าวหน้าสวามาเพี้ยบุตุเสียเดียวเรื่องและขันเจ้าหนูเนี่ยอาเพี้ยแต่มันลองก็มาเชื่อเลยก็สามสิบสี่เดือนสวยเลยก้าวดูดีบ่ยาวไหมก้าวยาดูดีบ่ยาวอยู่ในมังกาบุสิก้าวหน้าลงก้าวสี่เดือนปกุเรียดีลูฮาลูดูดูเวกูเช่นเดียวก้าวเนี่ยลูชิมังคามาเตจาร์เลยลูโซมาหอบผู้สวะแล้วก็ลูเรียดีเลยดีลูอาร์ลูโซเวดีลูอาร์ลูข้าวเวสวะตีรับบ่ เพราะนั้นตัวมีอาเป็นสิโคปีตัวว่าดาวมีอาสองการเรื่องปกุเรียติสานต้องสารเรื่องปกุเรียลุดิอาเป็นสิองลงในเรื่องปกุเรียดาริโอลุโรลุกองลุกรู้ว่ามันชิมามุนีเอรอลุโซลุกองสุดาเคสเซมะตั้มมาทาราลุตายไว้ในมาชีนีราเป็นเช่นเดียวกันมีอาสุกัดดูรอลุกองเนี่ยลุโซสุดาตีนีจ้าเอรอดมลลงก็ดี กูตัวอากูตัวชีเดสุราและขันทาร์เรปกูเดียวผัวที่
ตมโนนอกด้วยตุหาตมโนนอกชีวิตสวยเนี่ยก้าวหน้าฤดูที่ด้วยจังก้าวหน้าฤดูบ่ยอมมั้ยดีบัวมาแล้วเว้ยปัญญาชีตูรก้าวนี่แหละลุไตมันเนี่ยมาชิมวันขายมั้ยถ้าจังมุลุตีฉาได้ลั้นเส้นตะคู่ขันอยู่เจ็ดตะคู่เม็ดหม้อบัวมาเล็ดฤทธิ์เจ็ดต้องจีบงาหาไม่ล้วยနိုင်เนี่ยลั้นก็เว้ยขันอยู่มั้ยสุดะขันอยู่เจ็ดမျိုးขันอยู่บ่ ยัสสะพะยาปฐมอัจฉะเนี่ยปัตตะบีတော့ยะคุลุตนเต็นซ้อมมาดาဖြစ်ပါတယ်เตียฉิกินตูรเซนปริตตะบ่าวนุอัปปะนะกะต้มมะยะพุทธะเยซ้อมมาสกาสุดามะล้วยเดลั้นจองกะนี่ตั้วบ่มีมีโกไรซ้อมแห่ชินมะฉะไหนบ่สุยมะล้วยเดลั้นก้าวยัดเดลั้นตะคูยวยเฉ่ช่องลั้นบ่ขอจาซ้อมมาดาဖြစ်ดีด้วยจอง อติญญาณศีลเดปกโกฤโพยัสสะพะยาฮอจาซ้อมมาเดซ้อมมาได้มะล้วเดลั้นโกลักขันจิตตงจิ้นဖြင့်มิมิรุเยบัวตันเตยาคิยูဖြောင်းတန်းအောင်조사อาထုတ်နိုင်ญามาဖြစ်တယ်ဒါကြောင့်มิมิรุเยบัวคิยဖြောင်းတန်းအောင်조사อาထုတ်နိုင်ญามาสิกุนตะดี